လင်းစီရှောင်းနေကြပြီတချို့ကလွတ်လပ်မှုဆိုတာကိုမမှတ်မိတော့ဘူးငါကတော့မေကိုတစ်ခုနဲ့ရှေ့ဆက်ရှောင်းနေတယ်နောက်ဆုံးဆိုတာအဆုံးမဟုတ်ဘူးအဆုံးဆိုတာနောက်တဲ့စား